โอเคအားလုံးမင်္ဂလာပါဒီနေ့ပထမဆုံး module 1ရဲ့ sections A ကိုဆရာဆက်ရှင်းပါမယ်ဆက်ရှင်းရဲ့အကြောင်းအရာက which is language ဘာသာစကားဆိုတာပါလို့ဆိုရမယ်ကိုလည်းစပါဦး